လူဘဝမှာနေထိုင်မှုပုံစံနှစ်မျိုးရှိတယ်။နံပါတ်1ပုံစံကတော့ကိုယ့်ရဲ့ဘဝမှာဘာကောင်းတာမှမရှိဘူးဆိုပြီးတော့မှစိတ်ညစ်လက်ညစ်နေထိုင်ခြင်း။နံပါတ်2ပုံစံမျိုးနဲ့နေထိုင်ခြင်းကတော့ဘဝမှာအရာအလုံးကကောင်းတာတွေကြီးပဲဆိုပြီးတော့မှပျော်ပျော်ရွှင်ရွှင်နေထိုင်ခြင်းဆိုတဲ့နှမျိုးပဲ။အဲ့တော့ကိုကဘလို့နေထိုင်မှုမျိုးကိုသဘောကျတယ်လေ။ကိုတိုင်ဆုံးဖြတ်ခွင့်ရှိတယ်။ဒီတော့ငါ့ရဲ့ဘဝမှာကောင်းတာတွေကြီးပဲနေတိုင်းဖြစ်နေတယ်ဆိုပြီးတော့မှတွေးပြီးတော့ဘဝမှာနေထိုင်ရင်ပိုပျော်ရကောင်းနိုင်မယ်။အားနည်းတဲ့ခံယူချက်ကအားနည်းတဲ့အကျင့်စရိုက်တစ်ခုဖြစ်လာတယ်။ဆိုလိုရင်သဘောတရားကလောကကြီးပေါ်လူတွေအပေါ်မြင်တဲ့အားနည်းတဲ့ခံယူချက်မကောင်းတဲ့ခံယူချက်ရှိပြီဆိုရင်အဲဒီမကောင်းတဲ့ခံယူချက်တွေအားနည်းတဲ့ခံယူချက်တွေကကိုယ့်ရဲ့အလေးအထအကျင့်စရိုက်ဖြစ်လာတယ်။မကန်တဲ့အရာတွေကိုတော့လူအများကြိုက်ချင်မှကြိုက်လိမ့်မယ်။အဲ့လိုပဲလူအများကြိုက်တဲ့အရာတွေကလည်းမှန်ကန်ခြင်းမှမှန်ကန်လိမ့်မယ်လောကကြီးမှာရှိတဲ့လူတိုင်းဟာလူတော်တွေကြီးပါဉာဏ်ကြီးရှင်တွေကြီးပဲဖြစ်ပါတယ်ဒါပေမဲ့ငါးတကောင်ကိုသစ်ပင်မတက်နိုင်လို့မတော်ဘူးလို့ထင်နေကြသလိုပဲလူတွေဟာဒီနေရာမှာမတော်ဘူးဆိုရင်အဲ့ဒီလူကိုမတော်တဲ့လူလို့သတ်မှတ်လိုက်တယ်တကယ်တမ်းသူတော်တဲ့နေရာတွေအများကြီးရှိလိမ့်မယ်ကိုယ့်ရဲ့အိမ်ပေါ်ကနေပြီးတော့ကိုနမောနမဲနေလို့ပြုတ်ကြတာနဲ့ကဘာမြေကြီးရဲ့ဆွဲရှင်ကိုပြဿနာသွားရှာလို့မရဘူးဘဟုသုတရရဲ့တခုတည်းသောအရင်အမြစ်ကတော့အထွေအကျုံဆိုတာပဲဒါကြောင့်မလို့အတွေ့အကြုံများတဲ့သူဟာဘဟုသုတအားကောင်းတဲ့သူတွေပဲဘဝမှာအရေးကြီးတဲ့အရာတစ်ခုရှိတယ်အဲ့ဒါကတော့မိခွန်းနေမေးနေတာကိုမရက်တန်းလိုက်ဖို့ပဲမိခွန်းနေမေးနေခြင်းဟာကိုယ့်ရဲ့တိလိုတဲ့စိတ်ကိုပြည့်အောင်ဖြစ်ပေးနိုင်တယ်တိလိုတဲ့စိတ်ပြင်းပြခြင်းတိလိုတဲ့စိတ်ရှိခြင်းမှလည်းအကြောင်းရင်းတွေအများကြီးရှိတယ်ငြင်းငြင်းရေးဆိုတာကိုဖိအားတွေတွန်းအားတွေနဲ့လုပ်ယူလို့မရဘူး။နားလည်မှုနဲ့ပဲရနိုင်တယ်။မင်းငါမကူညီနိုင်ဘူးကွာလို့ပြောခဲ့တဲ့သူတွေကိုကျေးဇူးတင်ပါ။ဘာကြောင့်လဲဆိုတော့သူတို့ကိုယ့်ကိုမကူညီခဲ့လို့သူတို့ကိုယ့်အတွက်ဘာမှလုပ်မပေးခဲ့လို့အခုကိုဟာကိုယ်တိုင်လုံနိုင်နေပြီ။ကိုလိုချင်တာတွေရဖို့ဘယ်တော့မှလက်မလျှော့ပါနဲ့အိမ်မက်ကြီးကြီးမားမားရှိတဲ့သူဟာအချက်အလက်တွေကိုကင်ထားတဲ့သူထက်ပိုပြီးတော့မှစွမ်းအားကြီးပါတယ်ပညာရေးဆိုတာကအချက်အလက်တွေကိုလေ့လာခြင်းမဟုတ်ဘူးတွေးခေါ်နိုင်ဖို့ကိုယ့်ရဲ့စိတ်ကိုလေ့ကျင့်ပေးခြင်းပဲဒါကိုပညာရေးလို့ခေါ်တယ်အချက်အလက်တွေပဲအလွတ်ကျပ်နေရင်သိကြတယ်အရာကပညာရေးမဟုတ်ဘူးဒါကတော့ကျွန်တော်လူငယ်တွေကျွန်တော်မိတ်ဆွေတွေအတွက်ဘဝအတွက်တမိုးရှိတဲ့ဆွေများသာဖြစ်ပါတယ်ကျွန်တော်ရဲ့လူငယ်တွေနဲ့မိတ်ဆွေတွေဟာလည်းနေ့တစ်နေ့ကိုပြည့်ပြည့်စုံစုံနဲ့ဖြတ်တန်းရင်အောင်မြင်ပျော်ရွှင်တဲ့ဘဝတွေကိုရရှိဖို့ကျွန်တော်ဆုတောင်းပေးပါတယ်ကျွန်တော်ကတော့ကိုညာလေးအောင်ပါ